is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ 19.89 MHz ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ 17.66 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပါရှင်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်မင်္ဂလာနံနက်ခင်းပါရှင်ရေဒီယို NUG ကိုနားဆင်နေကြတဲ့မိဘပြည်သူများနဲ့မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးဆရာနာရှင်ဘေးတို့ကနေကင်ဝေးပြီးကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ပါတယ်။အောက်တိုဘာလ28ရက်နေ့ရေဒီယို NUG ရဲ့မနက်ခင်းအစီအစဉ်တွေကိုစတင်ထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ရေဒီယို NUG ရဲ့နောက်ဆုံးရပြည်တွင်းသတင်းများကိုတော့ຫນွေဦးမိုင်မှဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်ရှင်။မင်္ဂလာနဲ့ခင်ပါရှင်အခုချိန်ကစပြီး2023ခုနှစ်အောက်တိုဘာလ28ရက်နေ့မနက်ခင်းပြည်တွင်းသတင်းများကိုဖတ်ကြားပေးပါတော့မယ်ကျွန်မကတော့ຫນွေဦးမိုင်ဖြစ်ပါတယ်ရှင်ပထမဆုံးသတင်းအနေနဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနနေဖြင့်ညီနောင်မဟာမိတ်၃ဖွဲ့နဲ့တငီတငွတ်တီလက်တွဲပြီး1320စစ်စင်ရင်နဲ့ဟန်ချက်ညီစစ်စင်ရင်များဖော်ဆောင်ကပူးပေါင်းဆောင်ရွက်သွားမည့်သတင်းကိုတင်ပြပေးပါမယ်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနအနေဖြင့်ညီနောင်မဟာမိတ်၃ဖွဲ့နဲ့တငီတွင်ငစ်တီလက်တွဲပြီး1320စစ်စင်ရင်နဲ့ဟန်ချက်ငီစစ်စင်ရင်များဖော်ဆောင်ကပူးပေါင်းဆောင်ရွက်သွားမယ်လို့အောက်တိုဘာ28ရက်မှာကာကွယ်ဝင်ကြီးဌာနကထုတ်ပြန်ပါတယ်။မြန်မာပြည်သူတရက်လုံးစန့်ကျင်တိုက်ပွဲဝင်နေသည့်စစ်အာဏာရှင်စနစ်အားအမြဖြတ်ချေမှုန်းရန်စစ်စင်ရေးကြီးတရက်စတင်ပြီဖြစ်ကြောင်းမြန်မာနိုင်ငံအမှန်တရားနဲ့တရားမျှတသောအမျိုးသားပါတီမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်MNTJP, MNDAA ကအချက်၅ချက်ပါကြေညာချက်ကိုထုတ်ပြန်ခဲ့ပြီးညီနောင်မဟာမိတ်၃ဖွဲ့ဖြစ်သည့်ကိုကန် MNTJP, MNDAA, တအောင် PSLF, TNLA နဲ့ရခိုင် ULA, AA တို့ပူးတွဲ၍1320စစ်စင်ရေးစတင်ကြောင်းကြေညာချက်ကိုလည်း2023အောက်တိုဘာ28ရက်တွင်တပြိုင်တည်းထုတ်ပြန်ခဲ့ရာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနနှင့်ဖြင့်အထက်ပါထုတ်ပြန်ကြေညာချက်များကိုဝမ်းမြောက်စွာထောက်ခံကြိုဆိုပါရလို့ဖော်ပြပါရယ်။ယခုအချိန်ထိနိုင်ငံတော်ရှိတိုင်းသားတော်လှန်ရေးအင်အားစုအသီးသီး၊ຫນွေဦးတော်လှန်ရေးအင်အားစုအသီးသီးနဲ့ပြည်သူတရက်လုံးကပါဝင်၍စစ်အာဏာရှင်စနစ်အမြင့်ဖြတ်ကြဆုံးရေး Federal Democracy ပြည်ထောင်စုတည်ဆောက်ရေးတို့ကိုမမိတ်မတုံဆောင်ရွက်သွားကြရမည်ဖြစ်သောကြောင့်ခုခံတွန်းလှန်စစ်တွင်အင်အားစုအလုံးအာတုံခွန်ဆိုင်ဆက်လက်ပူပေါင်းပါဝင်ကြရန်အလေးအနက်တိုက်တွန်းအပ်ပါတယ်လို့ဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနအနေဖြင့်ညီနောင်မဟာမိတ်၃ဖွဲ့နဲ့တငီတငွတ်တီလက်တွဲပြီး1320စစ်စင်ရင်နဲ့ဟန်ချက်ငီစစ်စင်ရင်များဖော်ဆောင်ကပူးပေါင်းသွားမည်ဖြစ်ကြောင်းထုတ်ပြန်ကြေညာအပ်ပါတယ်လို့ဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးတုံလှိုင်းရေးအွေတုံဆိုင်မှုတချို့ရှိခဲ့ပေမဲ့နောက်ပြန်ဆုတ်ယုတ်သွားတာမရှိခဲ့ပဲတလှိုင်းပြီးတလှိုင်းခရီးနှင်ကအောင်ပွဲစဉ်ဖို့နီးလာပြီလို့ဆိုတဲ့သတင်းကိုတင်ပြပါမယ်။တုံလှိုင်းရေးအွေတုံဆိုင်မှုတချို့ရှိခဲ့ပေမဲ့နောက်ပြန်ဆုတ်ယုတ်သွားတာမရှိခဲ့ပဲတလှိုင်းပြီးတလှိုင်းခရီးနှင်ကအောင်ပွဲစဉ်ဖို့နီးလာပြီးလို့အောက်တိုဘာ28ရက်မှာစီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဦးတင်ထွန်းနိုင်ကဆိုရှယ်မီဒီယာမှာတဆင့်ပြောဆိုလိုက်ပါတယ်တုံလှိုင်းရေးအွေတုံဆိုင်မှုတချို့ရှိခဲ့ပေမဲ့နောက်ပြန်ဆုတ်ယုတ်သွားတာမရှိခဲ့ဘူးရှေ့တုတ်တာရှေ့ဆက်ချီတက်တလှိုင်းပြီးတလှိုင်းခရီးနှင်အောင်ပွဲစဉ်ဖို့နီးလာချေပြီးလို့ဝန်ကြီးကဆိုပါတယ်2021ခုနှစ်စက်တင်ဘာလအတွင်းမှာအမျိုးသားညီညွတ်ရေးအစိုးရဟာပြည်သူခုခံတွန်းလှန်စစ်များဆင်နွှဲဖို့ကြေညာခဲ့ပြီး2023ခုနှစ်ဟာတွန်းလှန်ရေးအဆုံးသတ်အတွက်အဆုံးအဖြတ်နှစ်အဖြစ်ရောက်ရှိအောင်စစ်ရေးအရှိန်ကိုမြှင့်တင်လှည့်ရှိပါရရှင်စရုပ်ထအချိန်ຫນွေဦးအောင်လှန်စုတောင်းပွဲကိုပြည်ထောင်စုဝန်ကြီးနော်စုစနာလှလှဆိုးတက်ရောက်ဖွင့်စကားပြောကြားတဲ့သတင်းကိုဆက်လက်တင်ပြပါမယ်ရေဘဝဲအဖွဲ့မှပြုလုပ်သော
สรุปท่าเจนวยอูอังลันสุดังเวโกอเมียวตมีลุงเงินเหกเลตุงเงียเฮียวันจีทานะพี่เราสู้วันจีโนสุสนาลาลาสุดเตยปีอพยมาสกาพโยจาเคบาร์เออัตโตบานัสเซคนเยตเต้าจานเนยามาสันโอเชนนี่เลตนายด้วยมัติอาตพิจินชาคันทายาโตในงานโอตมราอูเวมเยในงานโอเยตันปิงคามปกโกโดอังซันสุจินเนตกว่าในงานเยจินตามยาอาลงอเมียนซงเลมยาวเซียงสุดังมิตาปูตาดิสุดังปวยเตโกซุมแพลตฟอร์มมาตเซนจิมบาเคราพิบาร์มัติอาကိုရှင်မုံတော်ပြည်တွင်ပြပါရှိတွန်လှန်ပြည်သူအပေါင်းနှင့်ကမ္ဘာနိုင်ငံအသီးသီးသို့ရောက်ရှိနေသောမြန်မာပြည်သူအပေါင်းလည်းဆုတောင်းပွဲအားပူပေါင်းပါဝင်ခဲ့ပါရရှင်ဆက်လက်ပြီးတလှိုင်းပြီးတလှိုင်းလာမယ်လို့ကာကွယ်ဝင်ကြီးဌာနအတွင်းဝင်ပြောတဲ့သတင်းကိုတင်ပြပါမယ်မြောက်ပိုင်းကြီးနောင်မဟာမိတ်သုံးဖွဲ့ရှမ်းပြည်နယ်မြောက်ပိုင်းကစစ်ကောင်စီတပ်စခန်းတွေကိုထိုးဆစ်ဆင်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့တဲ့အောက်တိုဘာလ28ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနအတွင်းဝင်ဦးနိုင်ထူအောင်မှပီဒီဖရဲဘော်ရဲ့တလှိုင်းပီတလှိုင်းလာမယ်ဆိုတဲ့ရုပ်တံဖိုင်ကိုသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြလိုက်ပါတယ်။အောင်မြင်မှုအတွက်လှုပ်ဝက်ချက်ဆိုတာမရှိပါဘူး။ဒါဟာကြိုတင်ပြင်ဆင်မှု၊စ조사အားထုတ်မှု၊ကြရှုံမှုကနေတင်ယူမှုရဲ့ရလဒ်တွေပါဆိုတဲ့အမေရိကန်နိုင်ငံခြားဝင်ကြီးဟောင်းကောလင်းပါဝဲရဲ့အဆိုအမိန့်နဲ့အတူဒီရုပ်တံဖိုင်ကိုတင်ထားတာဖြစ်ပါတယ်။ဒါဟာနှွေးဦးတော်လှိုင်းရဲ့တံပြန်ထိုးစစ်တွေတလှိုင်းပြီးတလှိုင်းလာမယ်လို့အတိတ်ပဲရတဲ့သတင်းစကားပါလိုက်တာလည်းဖြစ်ပါတယ်။မြန်မာပြည်သူတရက်လုံးလိုလားတောင်းတနေတဲ့စစ်အာဏာရှင်စနစ်အမျက်ပြည့်ရေးတစ်တုံရနှစ်ခွန်ဆက်စင်စတင်ဆင်နွှဲပြီးဖြစ်ကြောင်းမြောက်ပိုင်းကြီးနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ကိုကန် MNDAA ရခိုင်တပ်မတော် AA နဲ့တအောင်တပ်မတော် TNLA တို့ကတရားဝင်ထုတ်ပြန်ပြီးနောက်နိုင်ပိုင်းအကြာမှာပဲ PDF ရဲဘော်တွေရဲ့တလှိုင်းပြီးတလှိုင်းလာမယ်ဆိုတဲ့ရုပ်တံဖိုင်ဟာလူမှုကွန်ရက်စာမျက်နှာတွေမှာပြန့်နှံ့သွားခဲ့တာဖြစ်ပါတယ် Operation 1027လူမှုကွန်ရက်စာမျက်နှာမှာအောက်တိုဘာလ28ရက်နေ့ကပြုလုပ်ခဲ့တဲ့စစ်စင်ရေးတွေကိုဖော်ပြထားပြီး MNTJP MNDAA တပ်မဟာ211-511-611တပ်တွေကချင်းရွှေဟော်၊ကွမ်းလုံ၊မုံကို၊လာရှိုး၊နန်ကျွန်းဒေသတွေမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်တွေနဲ့တိုက်ပွဲဖြစ်ပွားခဲ့လို့ဖော်ပြထားပါတယ်ရှမ်းမြောက်ဒေသမှာမြောက်ပိုင်းမဟာမိတ်အဖွဲ့တွေကစစ်ကောင်စီစခန်းတွေကိုတိုက်ခိုက်သိမ်းပိုက်ပြီးအောင်ပွဲတွေယူပြနေတယ်လို့ကရင်အမျိုးသားအစည်းအရုံးခဲအယူဦးဆောင်တဲ့ပူပေါင်းတပ်တွေကလည်းကော့ကရိတ်မြို့မှာရှိတဲ့စစ်ကောင်စီတပ်တွေနဲ့ဌာနဆိုင်ရာရုံးအချို့ကိုအောက်တိုဘာလ28ရက်နေ့မနေ့ပိုင်းမှာပဲတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။နောက်ဆုံးရရှိထားတဲ့သတင်းတွေအရဆိုရင်အကြမ်းဖက်စစ်ကောင်စီတပ်ဟာမြန်မာပြည်အရှေ့မြောက်ပိုင်းဒေသကိုလက်လွတ်ရဖို့တေချာတလောက်ရှိနေပြီးကရင်ပြည်နယ်ကကော့ကရိတ်မြို့ကိုလည်းထိန်းထားနိုင်ဖို့မတိချာတော့တာကြောင့်မွန်ပြည်နယ်တထုံမြို့ကိုလည်းအောက်တိုဘာလ28ရက်နေ့မှာရမထွက်ရအမိန်ပုံမှန်တလေလေထုတ်ပြန်လိုက်ရပြီဖြစ်ပါတယ်။ထို့ကြောင့်ပြည်သူအင်အားနဲ့တလှိုင်းပြီးတလှိုင်းလာမဲ့စိန်ခေါ်မှုတွေနဲ့အတူအောက်တိုဘာလ28ရက်နေ့မှာစတင်လိုက်တဲ့ Operation 1027ကိုကွန်ပျူတာအနေနဲ့ Spring Development Bank နှွေဥပမာအကောင့်ဖွင့်ချဖို့နဲ့အကောင့်ပိုင်ရှင်တွေအနေနဲ့ Currency 10မျိုးလုံးမှာ1320Angel number ပမာဏအဖြစ် currency exchange ကနေလှဲလေကြပြီးအမှတ်တရအဖြစ်မြန်မြန်ဆိုင်ဆိုင်စုဆောင်းကြဖို့ SDB ကတိုက်တွန်းထားပါတယ်ရှင်။တိုက်ပွဲဖြစ်နေသည့်နေရာအချို့သို့ကာကွယ်ဝင်ကြီးဌာနကရိတ်ခါဆိုရိတ်ခါ6ထောက်ပို့မှုများရှိတယ်လို့ဆိုတဲ့သတင်းတင်ပြပေးချင်ပါတယ်။တိုက်ပွဲဖြစ်နေသည့်နေရာအချို့သို့ကာကွယ်ဝင်ကြီးဌာနကရိတ်ခါဆိုရိတ်ခါ6ထောက်ပို့မှုများရှိရလို့အောက်တိုဘာ28ရက်မှာကာကွယ်ဝင်ကြီးဌာနမှဒုအတွင်းဝင်ဦးမောင်မောင်ဆွေက Radio UNG ကိုဖြေကြားပါတယ်။ထောက်ပို့မှုရှိတယ်။အားလုံးကိုတော့မထောက်နိုင်သေးဘူးလို့ဆိုပါတယ်။ပြည်သူတော်လှန်ထောက်ပို့တပ် PRF အနေဖြင့်စစ်တမလအတွင်းမှာတာဝန်ထမ်းဆောင်ခဲ့ကြတဲ့ထောက်ပို့တပ်သားဦးရင်မြန်မာတနိုင်ငံလုံးအနေဖြင့်9984ဦးရှိခဲ့ပြီးထောက်ပို့ငွေပမာဏအမေရိကန်ဒေါ်လာ353,628ဒေါ်လာရရှိခဲ့ပါတယ်စစ်တင်မာလအတွင်းတာဝန်ထမ်းဆောင်မှုကို PDF တက်ရင်စစ်ကြောင်းများရဲ့တက်ရင်ရိတ်ခါနဲ့ထွေထွေ30အတွက်18ကြိမ်မြောက်ပို့ဆောင်ရမှာအသုံးပြုသွားမှာဖြစ်ပြီးပြည်သူ့ကာကွယ်တပ်သားများစီလည်းဝယ်ရောက်ရှိတဲ့အခါမှာလည်း PRF စာမျက်နှာများမှတဆင့်ပြန်လည်တင်ပြသွားမှာဖြစ်တယ်လို့သိရပါတယ်ရှင်မြန်မာပြည်သူများပြည်တွင်းခရီးသွားလာမှုသတိထားဖို့ချက်နိုင်ငံ NUG ကိုစလေအသိပေးဆိုတဲ့သတင်းကိုနောက်ထပ်တင်ပြပေးချင်ပါတယ်။မြန်မာပြည်သူများပြည်တွင်းခရီးသွားလာမှုသတိထားဖို့ချက်နိုင်ငံ NUG ကိုစလေဦးလင်းတန်းကအောက်တိုဘာလ28ရက်မှာဆိုရှယ်မီဒီယာမှာရေးသားဆိုပါတယ်။ဒီနွေဦးတော်လှန်ရေးဟာမတရားသဖြင့်အာဏာလုယူခဲ့တဲ့အကြမ်းဖက်စစ်တပ်အုပ်စုရဲ့ရန်ကကင်းစေဖို့မိမိကိုမိမိကာကွယ်ပိုင်ခွင့်ရလက်နက်ကင်တော်လှန်ရေးပါရှင်တွဲဖြစ်ပေါ်လာတာဒါဟာပြည်သူကိုကာကွယ်ဖို့စစ်ပွဲတွေဖြစ်ရတာဟာ
อาคุสุปีตุโกปมุเจเปียนสวาอากาเกวเรเป็นไหนพบจะเปียนเดโตเชสาวเยลาราพิเดมีมาปีตุเรอเนเนเลตอนลายตรีเนมิเซโซนาสมบีขยีตัวราอาปาเวอาซาซายายาทุตรีทาจาเซเชนลุสวาเรและตลอดมาชั้นปีเนียวไปเนกยิมปีเนรูอาปาเวโมโกมิวเนโรมาเลไตเปวมีพิบวาเลชิวาเรเชတတုံညာနှစ်ခုဆစ်စင်ရဲ့ဖြစ်တအောင်တမရောတမဟာတင်းနဲ့6စစ်တီတာအတွင်းစစ်ကောင်စီတပ်စခန်းအချို့ကိုသိမ်းပိုင်နိုင်ခဲ့ရာစစ်ကောင်စီအလောင်း18လောင်းနဲ့လက်နက်ခဲယံများစွာသိမ်းဆီးရမည်တဲ့သတင်းကိုတင်ပြပေးချင်ပါတယ်။တတုံညာနှစ်ခုဆစ်စင်ရဲ့ဖြစ်တအောင်တမရောတမဟာတင်းနဲ့6စစ်တီတာအတွင်းစစ်ကောင်စီတပ်စခန်းအချို့ကိုသိမ်းပိုင်နိုင်ခဲ့ရာစစ်ကောင်စီအလောင်း18လောင်းနဲ့လက်နက်ခဲယံများစွာသိမ်းဆီးရမည်ခဲ့လို့အောက်တိုဘာ28ရက်ညပိုင်းမှာစစ်ရေးသတင်းကို PSLF TNLA ကတည်ပြုပါတယ်။တစ်တုံရနှစ်ခွန်စစ်စင်ရဲ့ဖြစ်အောက်တိုဘာလ28ရက်နေ့နနက်ပိုင်းတွင်တအောင်တက်မရော PSLF TNLA မှတမဟာတစ်စစ်တီတာနန့်ခမ်းမြို့နယ်ရှိနန့်ခမ်းနန့်ဖက်ကလန်း73မိုင်တက်စခန်း72မိုင်တက်စခန်းနဲ့မမိုင်တက်စခန်းမိုက်ခရိုဝေ့တာဝါတိုင်တက်စခန်းတို့ကိုနနက်ပိုင်း၄နာရီအချိန်တွင်တအောင်တက်မရော PSLFTNLA တိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပါတယ်။အလားတူတမဟာ6စစ်တီတာလာရှုမြို့နယ်ရှိမိုင်းကျက်တပ်စခန်းနဲ့တိန်တန်တပ်စခန်းတို့ကိုလည်းနနက်ပိုင်း 9:20 မိနစ်အချိန်တွင်တောင်းတမရော PSLF TNLA တိုက်ခိုက်ခဲ့လို့ဆိုပါတယ်။တိုက်ပွဲတွင်စစ်ကောင်စီအလောင်း18လောင်းနဲ့လက်နက်ခဲယံများစွာသိမ်းဆီးရမိခဲ့ပြီးထိုလက်နက်ခဲယံများမှာ M16 3လက်၊ငွေမီ1လက်၊ MA4 2လက်၊ MA3 11လက်60mm 2လက်ပစ္စတုတလက်လက်ပြပုံ200လုံး M9 9လုံး RPG 50လုံး 60mm ဘုံဒီ30လုံး 60mm 100လုံးမိုင်း4လုံးကြည်စံ1000ကျော်စသည့်စစ်အသုံးဆောင်ပစ္စည်းများစွာကိုတင်စီရမိခဲ့လို့သိရှိပါရရှင်ကချင်ပြည်အထူးတပ်138နဲ့ကိုကန် MNDA စုပေါင်းတပ်မှမုံဘော်ရှိတောင်ချန်းသူစစ်ကောင်စီတပ်စခန်းတစ်ခုအသိမ်းပိုက်မီရှိုနိုင်ခဲ့တဲ့တရင်ကိုဆက်လက်တင်ပြပါမယ်။ကချင်ပြည်အထူးတပ်138နဲ့ကိုကန် MNDA စုပေါင်းတပ်မှဘုံဘော်ရှိတောင်ချန်းသူစစ်ကောင်စီတပ်စစ်စခန်းတစ်ခုအသိမ်းပိုက်မီရှိုနိုင်ခဲ့လို့အောက်တိုဘာလ28ရက်မှာကချင် National Organization ကအသိပေးဆိုပါရယ်။ကချင်ပြည်အထူးတပ်138နဲ့ကိုကန် MNDA စုပေါင်းတပ်မှဘုံဘော်ရှိတောင်ချန်းသူစစ်ကောင်စီတပ်စခန်းတစ်ခုအားသိမ်းပိုက်မီရှိုနိုင်ခဲ့ကြောင်းသိရတယ်လို့ဆိုပါရယ်လက်ရှိမှာတိုင်းသာတွန်လှိုင်းတပ်ဖွဲ့များဟာနေရာဆုံးမှာထိုးစစ်တိုက်ပွဲများဖော်ဆောင်လက်ရှိပါရယ်ရှင်ကော့ကရိတ်မြို့ကို KNU KNLN နဲ့တွန်လှိုင်းပူပေါင်းတပ်ဖွဲ့များဝင်ရောက်တိုက်ခိုက်မှုကြောင်းစစ်တပ်ဖက်မှတေဆုံးသူများရှိနေပြီးအရှင်ဖမ်းဆီးရမိသောစစ်သုံးပန်းများလည်းရှိနေတဲ့သတင်းကိုနောက်ထပ်တင်ပြပေးပါမယ်ကရင်ပြည်နယ်ကော့ကရိတ်မြို့ကို KNU KNLN နဲ့တော်လှန်ပူပေါင်းတပ်ဖွဲ့များဝင်ရောက်တိုက်ခိုက်မှုကြောင့်စစ်တပ်ဖက်မှတေဆုံးသူများရှိနေပြီးအရှင်ဖမ်းဆီးရမိသောစစ်သုံးပန်းများလည်းရှိနေတယ်လို့အောက်တိုဘာ28ရက်မှာကြားဖြူတပ်ခွဲနှစ်ကတည်ပြပါတယ်။အောက်တိုဘာလ28ရက်နေ့နဲ့9နိုင်ခန့်အချိန်မှစတင်၍ကော့ကရိတ်မြို့တိုင်းတိုက်ပွဲဖြစ် KNU KNLN ဦးဆောင်သောတော်လှန်ပူပေါင်းတပ်ဖွဲ့မှဝင်ရောက်တိုက်ခိုက်ခဲ့ရာအစံဖက်စစ်ကောင်စီတပ်သားများတက်ဆွဲထားသည့်ဖုံးကြီးကျောင်းတစ်ခုကိုတိမ်းပိုင်နိုင်ခဲ့လို့ဆိုပါရယ်။၎င်းအပြင်ချင်းလင်တိုက်ရင်ခလာရ69အနောက်ဖက်ကောက်ကွင်းဘေးနေရာရှိစစ်ကောင်စီလျောက်ခန့်ရဲတရင်တပ်ဖွဲ့ယုံစစ်ဘက်ဆိုင်ရာလုံခြုံရေးယုံနှစ်ခုမိရှုဖြက်စီထားပြီးလက်နက်ခဲယံများလည်းတင်စီရရှိခဲ့လို့ဆိုပါရယ်။ကြားဖြူတက်ခွဲနှစ်မှရဲဘော်များပါဝင်တော်လှန်တပ်ဖွဲ့များ၏တိုက်ခိုက်မှုကြောင့်စစ်တပ်ဖက်မှတေဆုံးသူများနဲ့အရှင်ဖမ်းဆီးရရှိသောစစ်သုံးပန်းစစ်သားများလည်းရှိခဲ့လို့ဆိုပါရယ်။အဆိုပါတိုက်ပွဲတွင်ကော့ကရိတ်မြို့နယ်ပြည်သူများမှဘေးလွတ်ရာထွက်ပြေးတိမ်းရှောင်ခဲ့ပြီးအချို့ပြည်သူများမှနေအိမ်များအတွင်၌ပုံခိုပိတ်မိနေရကအကြမ်းဖက်စစ်ကောင်စီတပ်ကလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်နေခြင်းကြောင့်တန်ကာတော်တပါထိခိုက်မှုရှိခဲ့ပြီးပြည်သူကာကွယ်ရေးတပ်ဖွဲ့မှရဲဘော်လေးဦးဒဏ်ရာမစိုးရိမ်ရရရှိခဲ့ပါရယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio UNG သတင်းထောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါရယ်ရှင်။ရေဒီယိုအန်ယူဂျီမှဆက်လက်အသံလွှင့်ပေးနေပါတယ်။အခုတစ်ခါမှာတော့ဝင်းကြီးကျောင်းရုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ရဲ့မြောက်ပိုင်းမဟာမိတ်များရဲ့ Operation 1027ကိုကြိုဆိုကြောင်းပြောကြားချက်ကိုနားဆင်ရမှာဖြစ်ပါတယ်ရှင်။ဒီမြောက်ပိုင်းမဟာမိတ်အဖွဲ့တွေထုတ်ပြန်တဲ့ဒီကြေညာချက်ထဲမှာပေါ့နော်။ဒီထဲမှာဆိုရင်ကျွန်တော်တို့တနင်္ဂနွေလောကပြည်သူလူထုတရက်လုံးရဲ့
လိုလားနေတယ်ပေါ့နော်ဒီဆရာရင်စနစ်ကိုမြစ်ပြတ်ချိန်မုံတိုက်ထုတ်သွားဖို့ဆိုတဲ့ကိစ္စရယ်နောက်ပြီးတော့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတော်သစ်ကြီးကိုတူတူကထူထောင်ရမယ်ဆိုတဲ့ကိစ္စရယ်ပေါ့နော်ပြီးတော့ဒီပြည်သူလူထုတရက်လုံးကိုဒီစစ်အုပ်စုကနေပြီးတော့ဒုက္ခပေးနေတာတွေကိုကျွန်တော်တို့ကာဝယ်တားဆီးဖို့ဆိုတဲ့ကိစ္စပေါ့နော်ဒီကိစ္စတွေဒါပါဝင်တာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒါတွေအားဆိုရင်ကျွန်တော်မျိုးသားညီညွတ်ရေးအစိုးရအနေနဲ့ပေါ့နော်ဒီတော်လိုင်းစကြဲကဒါဥတီပြီးတော့ဒါဆောင်ရွက်နေတဲ့ရီမန်းချက်တွေဖြစ်ပါတယ်ဗျ။เนาะအဲ့တို့ကြောင့်မလို့ဒါရီမန်းချက်တူညီနေတဲ့အတွက်ကြောင့်မလို့ဒီမြောက်ပိုင်းမဟာမိတ်တွေဆင်နွှဲနေတဲ့ Operation 1027ကိုကျွန်တော်တို့ကြိုးဆိုပြီးတော့အတူတူကရှိနေတယ်လို့ကျွန်တော်တို့ပြောလိုပါတယ်။သိမကြခင်ကဒီ Break မြေတားရက်ခံချက်ဆိုပြီးတော့ NUCC ရဲ့ NUG ရဲ့ဒိုင်းသားတော်လိုင်းအင်အားစုတွေရဲ့เนาะကျွန်တော်တို့အကုန်လုံးပေါင်းပြီးတော့ထုတ်ခဲ့တဲ့ဒီမြေတားရက်ခံချက်မှာဆိုရင်လည်းပဲနော်ကျွန်တော်ဒီအချက်တွေကိုပဲအဓိက highlight ထားပြီးတော့ကျွန်တော်တို့ပြောဆိုခဲ့တာတွေရှိပါတယ်ဗျ။ဒါတွေဟာလည်းပဲကဘာကြီးတစ်ခုလုံးကိုကျွန်တော်တို့အားလုံးအတူတူကညီညွတ်ညွတ်နဲ့ရှိနေတယ်ဆိုတော့ message ကိုဒါပေးခဲ့တာဖြစ်ပါတယ်။အဲ့တော့အဲ့ထဲမှာပါဝင်နေတဲ့အချက်တွေနဲ့လည်းဒီဒီမန်းချက်တွေဟာအတူတူကကိုက်ညီနေတာဖြစ်ပါတယ်ဗျ။အဲ့တော့ကြောင့်မလို့ရှေ့ဆက်ပြီးတော့လောက်ကင်ဆောင်ရွက်မဲ့လုပ်ငန်းစဉ်တွေမှာလည်းကျွန်တော်တို့တတ်နိုင်တယ်များကျွန်တော်တို့အကောင်းဆုံးဒါပူးပေါင်းဆောင်ရွက်သွားဖို့အစဉ်အသင့်ရှိနေတယ်ဆိုတော့လည်းတခါလေးပြောလိုပါတယ်ဗျ။ရေဒီယိုအန်ယူဂျီရဲ့မနက်ခင်းအစီအစဉ်တွေကိုဆက်လက်အံလွှင့်ပေးနေပါတယ်။အခုတစ်ခါမှာတော့စမ်းကြော်စွာဝင်းရေးသားထားပြီးလွတ်လပ်နှွေဦးခန်းစားရွတ်ဖတ်ထားတဲ့ငါကောင်ရေးလို့အမည်ရတဲ့တော်လန်ရေးကဗျာကိုနားဆင်ရမှာဖြစ်ပါတယ်ရှင်။ငါကောင်ရေးဖက်ချန်းဆက်လက်ရဲကနေဖွာရန်ခွက်ကိုပက်ကနေမော့ပြီးတွယ်ညှိစရာဘာမှမရှိတော့ပါဘူးကွာလို့ပြောရင်အဝေးကိုငေးနေတဲ့မျက်လုံးတွေမှာတွယ်ညိဖူးတဲ့တစုံတရာကိုလွမ်းနေပုံရတယ်။ငါကောင်ရင်အမှတ်တရဆိုတာမျိုးကပြန်တွေးတိုင်းနာနေရရင်အနာတရလိုပဲခေါင်းစဉ်တက်ကြတာပေါ့။ငါတို့ဟာရီးစားဥကိုလွမ်းတယ်လို့မျိုးစီစေးအဟောင်းကိုလွမ်းရ။ဆန်စေးအဟောင်းကိုလွမ်းရ။ဓာကြီးမဖြစ်ခင်ကလေဓာကြီးမဖြစ်ခင်ကပေါ့ဆိုပြီးအရင်ကအခွင့်ရေးအကုန်လွမ်းရ။တိုင်းဘာသာများ iPhone 15ထွက်လို့တန်းစီနေချိန်မှာ Spring Design တစ်ကိုတန်းစီနေချိန်မှာငါတို့ဟာကာကွယ်ဆေးထုတ်ဖို့တန်းစီရ Passport တန်းစီရ73စီတန်းစီရစား3စီတန်းစီရစံညိုချမ်းတန်းစီရငါကောင်ရေဆေးဝါးရှာတဲ့ခေတ်မှာအနာရောဂါထူပြောလွန်းတယ်ဆိုပြီးငါတို့ဟာမချိမဆန့်ညှိညူနေရခွေးတွေလိုကို့အနာကို့ရှာနဲ့ပြန်ရက်ပြီးဂျင်းပြုတ်ရည်နဲ့ကင်ဆာကိုအန်တုရတဲ့ဘွာတောကကိုစပိန်တဲ့ထဲ့နှင်းရတဲ့ဈေးပန်းတွေနေပြန်တို့ကိုကောင်းပေါ်ရွက်ထားတဲ့ပြတ်ထိုးဈေးတွေဘိုးတထောင်စိတ်ကမ်းမှာကြွက်ထောင်ကြွက်ဖန်းစားသူတောင်ထမင်းဝခဲ့တဲ့ခစ်ကိုလွမ်းတယ်ပြောတဲ့အခါမရည်စမ်းပါနဲ့ငတ်ကောင်ရခစ်ပြက်ကြီးတဲ့ဖြစ်ထွန်းသူတွေမြင်တဲ့အခါခစ်ပြက်လို့ဘဝပြက်သူတွေမြင်တဲ့အခါဇပွဲတဝိုင်းစာသိန်းဆယ်ကြီးရှင်းကြသူတွေဇပွဲဝိုင်းပေါ်မှာငပိရီတစ်ခွက်ပဲရှိသူတွေဒီကဘာမှာလိပ်ပြာတန့်တဲ့ထမင်းဖြူဖြူပူပူနွဲ့နွဲ့ဟာစားလို့အကောင်းဆုံးဖြစ်တယ်လို့တောကကင်းတဲ့ကောင်းအောင်ဟာအဲ့လိုအကောင်းဆုံးပါဒါပေမဲ့ငါကောင်းရင်ငွေမရှိရင်လူမပြောနဲ့မင်းမွေးထားတဲ့ခွေးတောင်ပဝန်းကျင်မှာမျက်နှာငယ်ရမယ်ဒီလိုပါပဲငါကောင်ရခစ်တစ်ခုပြက်ပြီဆိုခေါင်းကိုက်ပျောက်ဆေးဝဲတယ်လို့မျိုးမူးရစ်ဆေးဝါးဝဲရတာလွယ်လာတယ်ဒီခစ်ကြီးတယ်ကလကအပြန်အိတ်မပြောလို့တဲ့ခြေကွေဘာရာဆောက်ကြီးစူးစူးနှစ်နှစ်ဖတ်နေတဲ့ငါဘော်တာတရိတ်ဆန်ချစ်သူများတွေ့ဆုံပွဲကိုတရေပက်ဆိုင်အကောင်းစားကြီးနဲ့ပွဲတက်လာတဲ့ငါတငယ်ချင်းကာလ်မက်ဝါဒဘဇက်ကမချတဲ့အထယ်ချုပ်စက်ယုံမန်နေဂျာပတ်တာကဘာမှာဖျားတဆူပွင့်ဖို့ကြံသေးတာမို့ချွတ်စရာတတ္တဝါတွေခြံထားမှဖြစ်မယ်ငါကောင်ရေးတမုတ်တရားထဲမှာလဲရေမကူးတတ်တဲ့ငါးတွေအများကြီးပဲဝန်းတထွာမှာမင်းရောငါရောနစ်နေပြီမဟုတ်လားငိုဖို့ရာကြောက်ရတဲ့ခင်မှာရီဖို့ရာရှက်ရကောင်းမှန်းသိရင်အနှဲငယ်လူပီတတာပေါ့
ဒီကဘာမှာလူအဖွဲ့အစည်းကိုအနှွေးတက်ပေးဖို့ရာနှလုံးသားထက်တင့်တော်တဲ့မီလင်းဖို့မရှိပါဘူးစမ်းကြော်စွာဝင်ဗီဒီယိုအညီကြီးမှဆက်လက်အသံလွှင့်ပေးနေပါတယ်။အခုတစ်ခါမှာတော့တည်ရင်မောင်တင်တဲ့ရေးသားပြီးကိုစိုးနဲ့ကိုဖတ်တို့တီးဆိုထားတဲ့အောင်လန်လွှင့်လို့ချီတက်ကြဆိုတော့လို့အမိရတဲ့တော်လန်ရေးတေဂီတာကိုနားဆင်ရမှာဖြစ်ပါတယ်ရှင်။ဆုံးအစီအစဉ်မှာတော့တိုင်းရင်းသားဘာသာအစီအစဉ်မှာချိုးချင်းဘာသာစကားခွဲတစ်ခုဖြစ်တဲ့တိုင်းဘာသာနဲ့သတင်းထုတ်လွှင့်မှုကိုနားဆင်ရမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ Radio NUG နဲ့ချိုးချင်းဘာသာထုတ်လွှင့်မှုအဖွဲ့တို့ကပူးပေါင်းထုတ်လွှင့်တာဖြစ်ပါတယ်ရှင်။10ใบกี่งวยหลับดอติลูไลรีดิโอคือนิ่งยาอมทำนี้ตัวงวยมุยคามุกุยักเข็ดขึ้นสู่มาตรงนี้หงยากาทักตรงเอซุนกี่ได้ชัดให้หนอกันนิ่งยาเทระตุขายนิ่มอักษกาเมียนตามลูอมกานักขาดยาวรอดูตัวกานักเลเบตุกีเทียทังอังฮินากาเซซาปัวงอนพิวซุนซีดีเอฟกัมเปเลนออันนี้ตุกูเทียทังอัตุนักามินบัดอัตังหีอนิยามนาพุเสสะปุรุงอติงาพังหียาเบกโกลปีอัมยาทุดเบหามูเตียทังปีไงไวเบกินีอัตุนักา
มินองไฮปุกิยาเซซังไวฮาซุนฟิลิปไปน์ตาลารุงาตาลาอันยาไตอูเตียทังเงยังไงเคยกักนี้มินตันลูอุมาเซซาปุยา CDF มินตันตุกนักเบเบตุกีเตียทังมากักนี้ไม่ครับกูอยากพูทันลุงาประวัติยาสามจักลูคนาอวังวิยาการนักเวกีติลูอันนี้เป็นอากักนี้อันนี้นุ่งสังเกตยา CDF มินตันนัตตาอียาทังปีกูอันนี้เปล่าหามัวกักนี้คุยสักครับอักพูขึ้นสูงอาชีพมลุมก่อนตุรกีเซซาปูซุน CTF มินตัดตายมันโนสไนเปอร์งยากาปุลูอะฮินางกานาหินอักปุยนางกานากากักนี้มินตัดดูอาตุยมีกูอายะกุมเพลลูสังยาอีออกคืออีไวปีเซซาปูโนยามกัดเกียกักนี้ตุงนางอักลุมอเมกอลูปีคูยามากุยขวาอันิงลากาเซซาปูโนตุกลัมอาสงสงงสุดเกียกักนี้CDF มินตาตาตุคาฮัลิมฮัมทุ่มทั้งงเซซาปูโนยาปินมันล็อกเย่กัลูสิติลูเวไวเซซาปูงงเอ็ดลูกูเวไวติลูซุยนักหัวกักนี่กัมเปเลมลูเซซังอนฮัตพูซุน CDF กัมเปเลโนอาลักอาตาอันิตุกติลู CDF กัมเปเลโนทั้งอักราเวกินีไม่ค่ะอัมกุมทุ่มงอยลำนายขุกงอุปทิมยงกองอิมยันองซีดียาโยยเทมยงสุนอลักอาตาอันนี้ตุกติลูเปิดเกียนีนายมหาโชคีอะฮินาการนาคุงเซซาปูดาทิกุเลมบอยเวกีติลูซีดีเอฟกัมเปเลตโนเปิดกินีซีดีเอฟกัมเปเลตดาเลมบอยอเมติลูอันนี้เป็นอากาคีนินฮุมคุยสักคาอปุยลามาปีกัมเปเลตลูเซซังอนฮันฮีสุนตูลูเซซาปูดาที่ข่อยเกียกักกินีกำเปลมดูอาเซซาปูอางอนหนุงเงียดลูกูเววายา CDF กำเปลมโนยามเสือกินีมาคุยขอลำกดมาตาอันนี้อามันมินตัดอัทอยงฮิอาพูอาเซซาปูโนอัติงาอัพราซิมยาตองกรอลูปีอัมยาทุดเบหัมอูอันนี้ตียากักกินีอาฮินาอัทอยงฮิชินข้อกุมมกูลอนิลูตัวกุมบุกครั้งสังสิมจงก้อยไข่อันนี้เสลามาอันนี้มานากากีอาสุนหอยสุนเต็งเฮฮัลยายาฮัลิงหิองกาหอยติอูลูอีลูอันนี้ปินมันตียาทั้งตากุมหงยากากากินีอาติงาอัพชานันิมซอมตายาลุดเบไวติอูลูมาตาฟุกันิเป็ดมาตาฟุตาอูโนอเป็ดติสุนกุมฮันนี้ติลูปุยปอมานอเป็ดกินีชุนเป็ดชักพูอโลวีกูอยากชดเบลูคุปทองอาอัมตามอันนี้เป็ดเตียทังปีบรักยากักนี้เซซาปูนอันนี้มันมีนตามลูมามากิบอยากพูเวกีติลูซีทีเอฟมีนตานอเป็ดกินีอาณาปามอีกีมีองทางปุกยาเซซังไวฮาซุนอันนี้เขวอครีมอันนี้ปัวพัวฟิลิปปินส์เบียตลาดยุงอันนี้ไตอูติลูซีเอชอาร์อูนอตุคากูยำหามทุบุงทังอักปราหัวกักนี้เซซาปูนอคือขอท่านดลัมดูอาลูมาเออันนี้อันหิมูอันนี้รอกอันนี้ปรอกซีอิมลูยาชกข้าอิเมไม่ยุงอันนี้อันขี้อภูอาฮิบาตาลายุงาตายากักกีอันนี้ตายากักนี้ฟิลิปปินส์เปียข้อกุมท่องฮิยาโกอินเตอร์เนชั่นแนลฮิวแมนิเทเรียนเอ็กทูมึงอาวิยาบาตาลายาตายากักกีติลูอันนี้เป็นอากักนี้สุงากีนูบาเบนานิงยาเยนังนี้รอเบตุกีขึ้นสูงตุติยานิงคุมเบตุกมูดีกันเองก็รอดีหน้าเนี่ยเวรีดิโอเอ็นยูจีเอซีซันนี้ก็คิดจะยันอะไรไปไม่ใช่ยามาเซโนเจมันเนชนายคุยเนี่ยน่าชนายคุยเช่นนี้มาเพียงเล็กส่งที่จาบาโซวีดิโอเอ็นยูจีก็มันเป็นชนายคุยมาไลน์ดูสักชาวมิจ้าสักคนเดียวแต่มาคนเดียวไม่ก็เฮสยาวันชนายคุยมาไลน์ดูนั่งสังหามิจ้าสักเดียวแต่มากูลีไม่ก็เฮสดูมาได้ยังแพงกว่าเซนมาบีမြန်မာနိုင်ငံလူနိုင်ငံသားတွေကိုစိတ်နှပြစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေတာပို့ပါလာပါရှင်
မြေသားညီငယ်ရေးအစိုးရရဲ့ဆက်သွယ်ရေးသတင်းအချက်အလက်တွေပညာဝေကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစေတနာရှင်လို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်